begini tentang kuya kute kuru waktu wala cek kuya ingani yang lumiu agan hilang tanne dey mama kenoru ye senetik ugadi pernah tentang aku saat yang biro tinja pucaro maaf sepal kenoru di tentang nak kini mak saya resuro mendengar opsinya mesek kisahnya ne pitoaro alung kenoru selina hidro tinja naibar di aku tinja pire kecilkan udah di tenaru tepuk-tepuk ngalih bu cenaru iya jaga ngak seyek senayi boi seyek setan senayi muka ngak lume cenaru bukrami nangyu licin ye sekarang naga seyek eraga meneku naya nyanili naya di eri sekarang ma acikan tepuknya ngalih au cenaru aku selinayi tabawa tiyamya ku lila jen pipal ero cenaru wa di tabawa tiyamya ku nidik senitin nge tabawa pao cenaru tanai namiya si jen piro sangya piwa me ero cenaru aku lila ya me jauh ya cenaru tinja lila ya me jauh ya ra hudra hitena no? Ayo di Buddha di tena surah Buddha di tena surah ha dhamma ba no Buddha di tena surah ha dhamma ayo Buddha dhamma tangga sure jana tong ba re ga takhu phit de dhamma ai dhamma lu we chano lu Buddha di tena lu kho ra ba no ayo di dhamma sure saka long chano lu nyama lu myo mya ma ngay sinh ngay rega cha ghe ya ro chi sa ga ha nhâm ma sa ga phit ni ro tu tu le ve ta ga ro ta li sa ga ba no ai ro di dhamma so re sa ga ga nhâm ma lu so ro ba ti ya ba no nhâm ma lu so ro ti ya ba ai ro di dhamma so re ti ya no dhamma so re ti ya si ya si ya ตภาวะสวยสกาลงฉะไลจ่อตภาวะธรรมเนาะตภาวะธรรมเอริตภาวะธรรมเอ้อตภาวะธรรมสวยสกาลงหาคนเนี่ยပြောရဲ့တရားเนี่ยတွေ့ပြီးပုံတဲ့အခါပါတယ်ဘာဝတရားပါเนาะตภาวะတရားအဲ့ဒီตภาวะတရားကဘာကိုပြောတာလဲဘုဒ္ဓเจตนาနော်ဘုရားဒေသနာရဲ့ပါလေနော်တဘာဝတရားလေနော်အဲ့ဒီတော့ဒီတဘာဝတရားတွေအလွန်ကျေဝန်းနေနော်အလွန်ကျေဝန်းနေကျေဝန်းတော့ကျွန်တော်တို့ကဒီတဘာဝတရားတွေအဲ့ဒီတဘာဝတရားတွေအဲ့ဒီတဘာဝတရားတွေထဲမှာဘုဒ္ဓတဘာဝတရားကိုလုံးဆိုတော့ဘုဒ္ဓတဘာဝတရားနော်လူတဘာဝတရားကိုကျွန်တော်တို့လေ့လာရမယ်နော်တဘာဝတရားတွေအလွန်ကျယ်ဝန်းတဲ့ထဲကဘယ်တရားကိုလေ့လာမှာလဲလူတဘာဝတရားကိုလေ့လာမယ်နော်အဲ့ဒီတော့အဲ့ဒီလူတဘာဝတရားမှာလူဆိုတော့လူတွင်ပါရှိတယ်ဆိတ်ရှိပါတယ်ပြီးတော့ပါရှိတယ်ကိုယ်ခန္ဓာရှိတယ်ဟုတ်လားညာလူဆိုရလူမှာပါရှိတယ်စိတ်ရှိတယ်ကိုယ်ခန္ဓာရှိတယ်အဲ့ဒီတော့ကျွန်တော်တို့ကဘာလို့လည်လာမှာလဲစိတ်တဘာဝပြီးတော့ပါလေကိုယ်ခန္ဓာဣတဘာဝကိုကျွန်တော်တို့လည်လာမယ်အဲ့ဒါကြီးအာလုံးဟာဘာကိုလည်လာနေတာလဲဘုရားဒေသနာကိုလည်လာတာပါနော်အဲ့ဒါဗုဒ္ဓဒေသနာကိုလေ့လာတဲ့အခါမှာအဓိကဘာကိုလေ့လာနေတာလဲတဘာဝဟုတ်လားအဓိကဘာကိုလေ့လာတာလဲတဘာဝကိုလေ့လာတယ်အဲ့ဒီတဘာဝကဘာတဘာဝလဲစိတ်တဘာဝပြရပါတယ်နော်
ုခန္ဓာဤတဘာဝဒီနှစ်ခုကိုကျွန်တော်တို့လေ့လာပါတယ်နော်အဲတော့ဒီဘုရားဒေသနာဆိုတဲ့ဘုရားရှင်ဤတရားတော်များဘုရားရှင်ဤဟောကြားထားသောဒေသနာတော်များကိုလေ့လာခြင်းအဲ့ဒီလေ့လာခြင်းဟာအခုဘာကိုလေ့လာတာလဲတဘာဝတရားကိုလေ့လာတယ်အဲ့ဒီတဘာဝတရားကဘာတဘာဝတရားလဲလူတဘာဝတရားလူတဘာဝတရားကိုခွဲရကြည့်လိုက်တော့ပါလေစိတ်တဘာဝတရားပြီးတော့ပါလေကိုယ်ခန္ဓာဤတဘာဝတရားအဲ့တော့ဒီအကြောင်းအရာတွေမှာစိတ်နဲ့ကိုယ်နဲ့စိတ်နဲ့ကိုယ်နဲ့နှစ်ခုတွဲပြီးတော့စိတ်နဲ့ကိုယ်နဲ့နှစ်ခုတွဲပြီးပါလေတို့မလုလုပါရဲ့မလုဘူးလားလုတယ်စိတ်နဲ့ကိုယ်နဲ့နှစ်ခုတွဲပြီးတော့အလုံးလုံးပါတယ်ဟုတ်ပြီနော်အဲ့ဒီလိုစိတ်နဲ့ကိုယ်နဲ့နှစ်ခုတွဲပြီးတော့လုတ်တဲ့အလုံးစိတ်နဲ့ကိုယ်နဲ့တွဲပြီးလုတ်တဲ့အလုံးအဲ့ဒီအလုံးကိုဘာခေါ်လဲဘာခေါ်လဲကမ္မဟုတ်ကြလားညမအတန်တွဲကပါတယ်နော်ကံဟုတ်ကြလားညမအတန်တွဲကပါတယ်နော်ကံနော်အဲ့ဒီကံဆိုတဲ့တဘာဝကံဆိုတာကံဆိုတာဘာနဲ့ဘာနဲ့အလုံးလုံးကြတော့ဟုတ်ပါတယ်ဟုတ်ပါတယ်စိတ်နဲ့ကိုယ်နဲ့တွဲပြီးအလုံးလုံးတဲ့အကြောင်းအရာကိုပါဠိလိုပဲလို့ခေါ်တယ်ကမ္မမြမလိုကကံဟုတ်ပြီဟုတ်ပြီအဲ့ဒီတော့အလုံးလုံးတဲ့တဘာဝတရားနော်အလုံးပါတယ်နော်လုံးပုံအလုံးလုံးကြီးဟုတ်လားဘာနဲ့ဘာနဲ့တွဲလို့တာလဲစိတ်နဲ့ကိုယ်နဲ့တွဲပြီးတော့အလုံးလုံးတာနော်အဲ့ဒီစိတ်နဲ့ကိုယ်နဲ့တွဲပြီးတော့အလုံးလုံးနေရဲ့လုပ်ငန်းတို့ဣအနေအထားလုပ်ငန်းတို့ရပါတယ်နော်ဟုတ်တယ်အဲ့ဒါကိုသဘောပေါက်ရအောင်နော်လုပ်ငန်းတို့ဣအနေအထားလုပ်ငန်းနေလုပ်ငန်းနေအဲ့ဒီတော့အခုကျွန်တော်တို့အလုံးလုံးနေကြတယ်အခုဘာလုံးနေကြတော့အလုံးလုံးနေကြတယ်အလုံးလုံးနေကြတယ်အခုကျွန်တော်ကပြောတယ်ဟုတ်ကဲ့ကျွန်တော်ဘာလုံးနေပြောတာဘာလုံးနေတာအလုံးကျွန်တော်ပြောနေပါတယ်အလုံးအဲ့ဒါဟာဘယ်သူနဲ့ဘယ်သူနဲ့တွဲလို့တာလဲအဲစိတ်နဲ့ကိုယ်နဲ့ဟုတ်လားအဲ့ဒီအလုံးအဲ့ဒီလုံငန်းအဲ့ဒီစိတ်နဲ့ကိုယ်နဲ့တွဲပြီးလုံနေတဲ့အလုံးမှာအခုအတန်တွေထွက်လာတယ်စကားလုံးနေပေါ်လာတယ်အဲ့ဓာရီဖြစ်အောင်ဘယ်သူကလုတ်တာလဲစိတ်ကလုတ်လိုက်တာကိုကိုကနေပြီးဘာလုတ်ပေးရတာလဲဆောင်ရွက်ပေးရစိတ်ကလုတ်တဲ့ဟာကိုဘယ်သူကဆောင်ရွက်ပေးရလဲအဲကိုမှဘာပါတော့ဘာပါလဲနှုတ်ကနေပြီးဘာလုတ်ပေးရတာလဲဆောင်ရွက်ပေးတယ်စိတ်ကရှေ့ဆောင်တော့ဘယ်သူကလိုက်တုတ်တုတ်နှုတ်ကလုတ်တယ်ဟုတ်လားအဲ့ဒီတော့နှုတ်ကလုတ်တော့ဘာတွေထွက်လာဘာတွေထွက်လာစကားလုံးတွေထွက်လာတယ်ဟုတ်လားခင်ဗျအဲ့ဒီစကားလုံးတွေထွက်လာတာအလုံးလုံးနေတာမဟုတ်လားအဲ့ဒီစကားလုံးတွေထွက်လာတာအလုံးတွေလုံးနေတော့နော်အဲ့ဒီလုံနေတဲ့စကားလုံးတွေထွက်လာတဲ့အလုံးနော်အဲ့ဒါကိုပါဠိစကားနဲ့ပါတယ်ဘယ်လိုခေါ်လဲဝစီကမ္မဟုတ်ဘူးလားဒါကိုဘယ်လိုခေါ်လဲဝစီကမ္မမြန်မာလူရတော့ပါတယ်နော်မြန်မာလူရနှုတ်အလုံးမြန်မာလူရပါတယ်နော်နှုတ်ဤအလုံးဟုတ်ကြလားအဲ့တော့အဲ့ဒီနှုတ်ဤအလုံးအခုလုံနေပါတယ်ဟုတ်လားခင်အဲ့ဒီတော့အဲ့ဒီနှုတ်ဤအလုတ်ကိုပါဠိလိုပဲလို့ခေါ်တယ်ဝစီကမ္မဘယ်သူကရှေ့ဆောင်လို့စိတ်ကရှေ့ဆောင်နေနှုတ်ကလိုက်ပြီးတော့လှုပ်တယ်လှုပ်လို့ဘာတွေပေါ်လာလဲဝစီကမ္မဆိုရဲနှုတ်ဤအလုတ်တွေပေါ်လာတယ်နော်ပေါ်လာတယ်အဲ့ဒါကဘယ်သူဘက်ကတော့ကျွန်တော်ဘက်ကဟုတ်ကြလားကျွန်တော်ကပြောနေတာဟုတ်လားခင်ကျွန်တော်ကပြောနေတော့ပါတယ်လို့ပြောတဲ့အလုတ်ပြောတဲ့အလုတ်ကိုပဲလို့ခေါ်လို့ဝစီကမ္မနှုတ်ဤအလုတ်ဘယ်သူနဲ့ဘယ်သူနဲ့အလုတ်လုတ်တာတော့စိတ်နဲ့ကိုယ်နဲ့ဟုတ်ပြီနော်စိတ်နဲ့ကိုယ်နဲ့ကျွန်တော်ကလှုပ်လိုက်တော့စကားလုံးတွေထ
ထွက်လာတာစကားလုံးတွေထွက်လာအဲ့ဒီစကားလုံးတွေထွက်လာတော့ဒီအတန်တွေကိုဓမ္မမိတ်ဆွေများကကြားတယ်ဒီအတန်တွေကိုဓမ္မမိတ်ဆွေများကကြားတယ်ဟုတ်ကဲ့ကြားတယ်ဆိုတာဘယ်ကကြားတာလဲနာကကြားတယ်ဟုတ်ရခင်နာကကြားတယ်အဲ့ဒီကြားတဲ့အတန်တွေကိုနားရပါလို့ကအလုပ်လိုက်တာလက်ခံလိုက်တယ်ကြားတဲ့အတန်တွေပါလိုက်တာလက်ခံလိုက်တယ်နော်လက်ခံပြီးတဲ့အခါကျတော့ဒီအတန်တွေကိုပါလို့နားလေအောင်လုပ်တယ်မလုပ်ဘူးလားနားလေအောင်လုပ်လိုက်တော့ဘာဖြစ်တော့နားလေသွားတော့ဟုတ်လားအဲ့ဒီတော့ပထမအဆင့်ကအတန်တွေကိုနားကလက်ခံတယ်အဲ့ဒါကိုဘယ်လိုပြောတာနားစိုက်ထောင်းနေဟုတ်လားနားစိုက်ထောင်းနေဆိုတာဘာလို့တာလဲနားကလက်ခံတာနော်အဲ့တော့နားကလက်ခံလိုက်တော့အဲ့ဒီလက်ခံလိုက်တဲ့စကားလုံးတွေကိုနားလေအောင်လုပ်တယ်ဟုတ်လားအဲ့တော့ပထမအဆင့်ကဘာလို့တာလဲအတန်ကိုလက်ခံတဲ့လုပ်ဒုတိယအဆင့်ကနားလေအောင်လုပ်တဲ့လုပ်ဟုတ်ကဲ့အဲ့တော့အဲ့ဒီဟာလည်းပဲပါတယ်နော်အလုတ်ပဲဟုတ်ဘူးလားအဲ့ဒီဟာလည်းပါတယ်နော်အလုတ်အဲ့ဒီအလုတ်ကလည်းပါခေါ်တော့ကမ္မပဲဟုတ်လားအခုနားထောင်နေနားထောင်လို့ပါပြည့်တော့ပြီတယ်အဲ့ဒါလည်းပါတယ်နော်အလုတ်ပဲအဲ့ဒီတော့အဲ့ဒီတော့အခုသိချပြန်ကြည့်အခုအတန်လှိုင်းလေးတွေဓမ္မမိတ်ဆွေတူးစီတူးစီဤနာလို့လာပြီးတော့ရိုက်ခတ်နေတာနော်အတန်လှိုင်းလေးတွေကဘာတဘာဝလဲရုပ်တဘာဝအတန်လှိုင်းလေးတွေကဘာလဲရုပ်တဘာဝနော်အတန်လှိုင်းလေးတွေကရုပ်တဘာဝအဲ့ဒီရုပ်တဘာဝအတန်လှိုင်းလေးတွေနားလေးကိုလာပြီးတော့ထိတော့နားလေးကိုလာပြီးတော့ထိတော့အတန်လှိုင်းလေးတွေကနာကိုထိတော့အခါဘာဖြစ်တော့ကြာခြင်းဘာဖြစ်တယ်ကြာခြင်းဖြစ်တာမဖြစ်ဘူးလားဟုတ်ပြီအဲ့ဒီကြာထားတဲ့အကြာလေးတွေကိုထပ်ပြီးတော့ဘာလုပ်တာတော့တိအောင်လုပ်တော့ဘာဖြစ်လာလဲတိရဲ့ဟုတ်လားကြာတာလေးတွေကိုနားလည်အောင်လုပ်တော့ဘာဖြစ်တော့တိတယ်နော်အဲ့ဒီတော့အဲ့ဒီကိစ္စမှာအထမဘဒူကစလိုက်တာရောအတန်လှိုင်းကစအတန်လှိုင်းကပါရောဟုတ်ပြီနားကရောဟုတ်ပါပဲအဲ့ဒီရုပ်တဘာဝအတန်လှိုင်းနဲ့နော်ရုပ်တဘာဝနားနဲ့ထိလိုက်တဲ့အခါဘာဖြစ်တော့ကြာခြင်းကြာပြီးတဲ့အခါဘာဖြစ်တော့တိခြင်းနော်ကြာပြီးတဲ့အခါဘာဖြစ်တော့တိခြင်းဖြစ်ပါတယ်နော်အဲ့တော့ဒီရုပ်တရားနှစ်ခုထိခိုက်တဲ့အခါကြာခြင်းဆိုတာလည်းပဲဘာတဘာဝရောနန္တဘာဝတိခြင်းကရောဟုတ်ပြီလားနန္တဘာဝနန္တဘာဝပြောတာစာစကားတွေပါကြာတာလည်းပါတယ်နော်တိရလည်းဟုတ်ပြီဟုတ်ပြီဟုတ်ပြီနော်အဲ့တော့ဘယ်ကစတာတုန်းရုပ်ကစဘယ်ကစလာလဲရုပ်ကစလာရုပ်တရားတွေကအလုံးလိုက်တော့ဘာတွေပေါ်လာလဲသိခြင်းဆိုတော့စိတ်ကြားခြင်းဆိုတော့စိတ်သိခြင်းဆိုတော့စိတ်မပေါ်လာဘူးလားအဲ့ဒါဘယ်သူကရှေ့သွားတာလဲရုပ်ကရှေ့သွားတယ်နောက်ကဘယ်သူလိုက်လာလဲစိတ်ကလိုက်လာတယ်ဟုတ်ပါလားအဲ့ဒါကဘယ်ပုဂ္ဂိုလ်တွေတုန်းတရားနာနေကြတော့ဓမ္မမိတ်ဆွေတို့ဤအလုတ်အစင်ဒါတွေပါတယ်နော်အလုတ်အဲ့ဒီအလုတ်မှာဘာရှိရောအစင်ရှိရဲ့ဟုတ်လားခင်ဗျာ။ပါရှိရဲ့အစင်နော်အလုတ်မှာပါရှိတော့အစင်ရှိရဲ့ series နော်အလုတ်မှာအစင်ရှိတယ်။အဲ့ဒီအစင်ကဓမ္မမိတ်ဆွေတွေမှာဘယ်ကစရုံရုပ်ကစတယ်ပြီးတော့ဘာပေါ်လာတယ်စိတ်ပေါ်တယ်နော်အဲ့ဒီဟာတွေအလုံးကပါတယ်နော်ကမ္မတွေအခုပြောနေတဲ့လူကတော့ဘယ်သူကစတယ်စိတ်ကစရယ်ပြီးတော့ဘာတွေထွက်လာအတန်တွေထွက်လာအဲ့တော့စိတ်ကစပြီးတော့မှရုပ်ကနောက်ကလိုက်တယ်အဲ့တော့ပြောသူနှင့်နာသူတို့ဤ
ကမ္မခေါ်တဲ့အလုံးမှာပြောသူကဘယ်ရစရတယ်စိတ်ကစရတယ်ရုပ်ကနောက်ပတ်လိုက်အဲနာသူကပါတယ်နော်စိတ်ရုပ်ကစရတယ်စိတ်ကနောက်ကလိုက်လာတယ်ဒါဟာပါတယ်နော်တဘာဝဒါပါတယ်နော်တဘာဝဘုဒ္ဓတဘာဝတယ်လူတဘာဝဟုတ်လားလူတဘာဝထဲမှာဘာနဲ့ဘာနဲ့လှုပ်လှုပ်နေတာစိတ်နဲ့ကိုယ်နဲ့စိတ်နဲ့ရုပ်နဲ့ဟုတ်ပြီနော်အဲ့ဒီတဘာဝလေးတွေဒီချာကြနှလုံးသွင်းရမယ်ဟုတ်ကြလားအဲ့ဒီလိုတိုင်းခြားဝေဘာနဲ့ဤကိုမပေးလို့ရှိရင်ကြားခြင်းဤသဘောပြောခြင်းဤသဘောကိုဒီချာကြနားမလည်နိုင်ဘူးဟုတ်လားအဲ့တော့အခုပြောနေတာပါလေကြားခြင်းဤသဘောပြောခြင်းဤသဘောကိုဒုရဒေတနာဤဤအယနာလေအောင်အလုပ်တာလေခွဲကြံစိတ်ဖြာ၍ကြည်ခြင်းဟုတ်ကြလားဒါဘာလုပ်တာလဲခွဲကြံစိတ်ဖြာ၍ကြည်ခြင်းဒါနည်းနဲ့တော့ဘုရားဒေသနာနည်းနဲ့ဟုတ်ကြလားအဲ့လိုခွဲကြံစိတ်ဖြာပြီးကြည်ရဲဆိုတာဘာလုပ်တာလဲ analysis ဟုတ်ကြလားဘာလုပ်တာလဲ analysis ခွဲကြံကြည့်တာဘာနဲ့ဘာနဲ့ကိုခွဲကြံကြည့်တာပြောခြင်းဤအလုပ်နဲ့နာထောင်ခြင်းဤအလုတ်နှစ်ခုမှာပြောခြင်းအလုတ်ကိုလုတ်တော့အခါဘယ်သူကစရစိတ်ကစရရုပ်ကနောက်ကလိုက်တယ်နာထောင်ခြင်းအလုတ်ကိုလုတ်တဲ့အခါရုပ်ကစရစိတ်ကနောက်ကလိုက်တယ်အဲ့ဒီဟာသဘောပေါက်ပြီနော်အဲ့ဒီတော့အဲ့ဒီလိုလုတ်တဲ့လုပ်ငန်းဟာဘာလုပ်တာလဲခွဲခြမ်းဝေဖန်၍ကြည့်ခြင်းဟုတ်လားဒါစီစစ်ခြင်းဒါလေးပါခေါ်တော့ analysis နော်အဲ့ဒီလို analysis လုပ်ရမယ်နော်အဲ့ဒီလိုလုပ်တဲ့ဤဟာဘုဒ္ဓဤတော့ဘုရားဤနော်ဒီဤကဘုဒ္ဓဤတော့ဘုရားဤအဲ့ဒါသဘောပေါက်ဖို့နော်အဲ့တော့ကျွန်တော်တို့အခုဒီကိစ္စလေးတွေမှာဘာလို့လေ့လာနေတာတော့မူလပြောခဲ့တယ်ပါတယ်နော်တဘာဝဟုတ်ကြလားတဘာဝတရားကိုလေ့လာနေတာဟုတ်လားဘာလို့လေ့လာနော်တဘာဝတရားဟုတ်လားအဲ့ဒီတဘာဝတရားဆိုတာကဘာလဲဓမ္မတဘာဝတရားဆိုတာကဘာလဲဓမ္မအခုဘာလို့လေ့လာတာလဲဓမ္မကိုလေ့လာတာဘာလို့လေ့လာတာလဲဓမ္မကိုလေ့လာတာလေ့လာတဲ့အခါလေ့လာသောအကြောင်းအရာအခုဘယ်ကစပြီစကားပြောခြင်းနှင့်နားထောင်ခြင်းဟုတ်လားအဲ့တော့စကားပြောတယ်ဆိုရင်ဘယ်သူကစတယ်စိတ်ကစရဲရုပ်ကနောက်ကလိုက်လှုပ်လှုပ်တယ်နားထောင်နေဆိုရင်ရုပ်ကစရဲစိတ်ကနောက်ကလိုက်တယ်ဒီနှစ်မျိုးကိုကျွန်တော်တို့ပထမအဆင့်အနေနဲ့နားလည်ဖို့ဒါဘာကိုနားလည်အောင်လုပ်နေတာတုန်းဓမ္မကိုနားလည်အောင်လုပ်နေတာဘာရဲ့ဓမ္မလဲတဘာဝဓမ္မဘုရားရဲ့တဘာဝဓမ္မလဲလူဤတဘာဝဓမ္မနားလည်အောင်လုပ်ပါတယ်အခုသဘောပေါက်ပြီနော်အဲ့တော့ဒီအဆင့်လေးတွေတစ်ခုစီတစ်ခုစီသဘောပေါက်နားလည်သွားပါမှအဆင့်မြင့်သောဒေသနာတော်ကိုပို့၍ပို့၍ပြည့်ညက်အောင်တက်လှမ်းနိုင်မယ်အဲ့တော့ဒီကလေးကဒီအဆင့်တွေကဘာလို့ရမှာလဲအကြောင်းအရာကိုကြားယုံညာနှင့်မပြီးဘူးဟုတ်ကြလားအခုကြားထားတဲ့ဟာပါတယ်အတန်ကိုကြားတာအဲ့ဒီအတန်ကိုကြားတာဗာခေါ်တယ်အခုရနေတဲ့ဟာအခုရနေတာပါလေနော်သုတပညာအခုရနေပါလေနော်သုတပညာသုတပညာဆိုပါတော့အကြာနှင့်ရသောပညာဟုတ်ပြီနော်အဲ့ဒီအကြာနှင့်ရသောသုတပညာနော်အဲ့ဒီအကြာနှင့်ရသောသုတပညာကိုကြားသာမတ္တနှင့်ပြီးပြတ်သွားလို့မဖြစ်ဘူးဟုတ်ကြလားကြားထားတဲ့ဟာကိုဘာလို့ရမှာလဲတေတေချာချာမိမိဤဉာဏ်ကိုသုံး၍စဉ်းစားရမယ်ဆင်ခြင်ရမယ်ဟုတ်ကြလားမိမိဤဉာဏ်ကိုသုံး၍စဉ်းစားရမယ်ဆင်ခြင်ရမယ်ဟုတ်ပြီနော်အဲ့တော့အခုဘာတွေရနေလို့သုတပညာရတယ်နော်အဲ့ဒီသုတပညာဆိုတဲ့ပါဠိစကားလုံးအကြာနှင့်ပတ်သက်၍ရတော့ပညာကြား၍ရတော့ပညာဟုတ်ပြီနော်အဲ့ဒီတော့အခုဒီ
white board ပေါ်မှာရေးထားတဲ့စာလုံးလေးတွေဘာနဲ့ကြည့်ဦး။မျက်စိနဲ့ကြည့်တော့ပါဖြစ်တယ်။မြင်တယ်မမြင်ဘူးလား။မြင်တဲ့အခါကြတော့ဘောမြင်တဲ့အတွက်ပညာမရဘူးလား။ရတယ်။မြင်လို့ရတယ်ပညာမပါဘူးလား။အဲ့ဒါကိုဘာခေါ်လို့ဆိုလို့ရှိရင်ဒိဋ္ဌပညာ။ဘာပညာလဲ။ဒိဋ္ဌပညာနော်ကြားလို့ရတော့ပညာမြင်လို့ရတော့ပညာဟုတ်ပြီနော်အဲ့ဒါဟာအခုမြင်လို့ရတဲ့ပညာကိုပရိချေယကြည့်ဒီစလုံးလေးတွေကိုဘယ်သူကမြင်တာလဲမျက်စိကမြင်တာဟုတ်ပြီနော်မျက်စိကမြင်တာအဲ့ဒီမျက်စိကဘာတရားလဲယုတ်တရားယုတ်တရားဟုတ်ပြီနော်အဲ့ဒီမျက်စိကမြင်တဲ့စလုံးလေးတွေကိုဘာလုပ်တော့အတန်ထွက်တယ်စိတ်ထဲကမထွက်ဘူးလားစိတ်ထဲကဘာလုပ်လိုက်တာလဲဘယ်လိုတန်ထွက်လိုက်တာလဲဒိဋ္ဌလို့ထွက်တယ်ပညာလို့ထွက်တယ်သုတလို့ထွက်တယ်ပညာလို့ထွက်တယ်မျက်စိလို့ထွက်တယ်ယုတ်လို့ထွက်တယ်မထွက်ဘူးလားထွက်တယ်အဲ့ဒီလိုအတန်စိတ်แท้ကထွက်တာကအစင်ဟုတ်ကြလားမြင်ပြီးတော့ဒီစလုံးကိုမြင်ရင်ဘာလုပ်လိုက်တာလဲအတန်ထွက်တယ်နော်အဲ့ဒီအတန်ထွက်ပြီးတော့မှအဲ့ဒီအတန်ထွက်ပေါ်တည်ပြီးတော့ဘာကိုတည်တော့ဘာကိုတည်ရဲ့ဒိဋ္ဌိကိုတည်တယ်မတည်ဘူးလားတည်ရဲ့အဲ့ဒီအတန်ထွက်တဲ့တဘောလေးရလေတထည့်ထွက်နေတာလို့စိတ်ထဲကအတန်ထွက်တယ်အတိတ်ဘယ်ကိုတိနေတာလဲဘယ်ကတိတာလို့စိတ်ထဲကတိနေတာဟုတ်ကြလားအဲ့ဒီတော့ဘယ်ကစတာတော့ကြည့်ရဲ့အလုကစတာဘယ်ကစတာလဲကြည့်ရဲ့အလုကစတာဟုတ်လားနော်ဘယ်ကစတယ်ကြည့်ရဲ့အလုကစတော့ဘယ်သူနဲ့လှုပ်တော့အဲမျက်စိနဲ့လှုပ်တော့ဘယ်သူကလှုပ်တော့ရုပ်ကလှုပ်တယ်ရုပ်ကလှုပ်တဲ့အခါကျတော့ဘာဖြစ်တော့မြင်တယ်ရုပ်ကလှုပ်တော့ဘာဖြစ်တော့မြင်တယ်မြင်တဲ့အခါမြင်တဲ့ဟာလေးတွေကိုဘာလှုပ်တော့တန်ထွက်တယ်ပြီးတော့ဘာလှုပ်တော့အိဗယ်ပေါ်တယ်ဟုတ်ကြလားအဲ့ဒါတွေဘယ်သူလှုပ်တော့အဲ့တော့အစမှဘယ်သူကအလုပ်လုပ်ရတော့မျက်စိကအစအလုပ်လုပ်ရမျက်စိကဘာတရားတော့အဲအဲ့ရောအခုအလုတ်ထုတ်နေတာပဲဘာလည်းလုတ်ကိုလုတ်တော့ကြည့်တဲ့အလုတ်ကိုလုတ်တယ်မဟုတ်လားကြည့်တဲ့အလုတ်ကိုလုတ်တော့ဘယ်သူနဲ့စလုတ်တော့မျက်စိနဲ့စလုတ်တယ်စလုတ်တော့ဘာဖြစ်တော့မြင်တယ်မြင်ပြီးတော့ဘာလုတ်တော့အတန်ထွက်ကြည့်တယ်ပြီးတော့ဘာလုတ်တော့အဓိပ္ပာယ်ပေါ်တယ်အဓိပ္ပာယ်သိတယ်အဓိပ္ပာယ်ပေါ်တာအဓိပ္ပာယ်သိတာတွေကဘယ်လိုလုတ်တာအဲ့တော့အခုကြည့်တဲ့အလုတ်ကိုလုတ်တဲ့အခါဘယ်သူကိုစအသုံးပြုတော့ရုပ်တရားမျက်စိကိုအသုံးပြုတယ်မျက်စိကိုအသုံးပြုလိုက်တော့မှဘာဖြစ်လို့မြင်တယ်မြင်လာတဲ့အခါကျဘာဖြစ်လို့အံထွက်ကြည့်တယ်အတန်ထွက်ပြီးတော့ဘာလုပ်ကြလဲဒိဗေပေါ်တယ်ဒါသဘောပေါက်တော့ဘာတွေကအလုပ်လုပ်နေလဲအဲဟုတ်ပါပြီအဲ့တော့အဲ့ဒီအလုပ်တွေဘယ်သူနဲ့ဘယ်သူနဲ့တွဲလုပ်နေလဲစိတ်နဲ့ရုပ်နဲ့ရုပ်နဲ့စိတ်နဲ့ဟုတ်ကြလားအဲ့တော့စိတ်ကရှေ့သွားတဲ့အလုပ်လည်းရှိတယ်ရုပ်ကရှိသွားတဲ့အစိတ်အလုပ်လေရှိတယ်ဒါရီယာပါလေသဘာဝတရားဘာရဲ့သဘာဝတရားလို့လူသဘာဝတရားအဲ့ဒီလူသဘာဝတရားမှာဘာတွေလုပ်နေလဲအလုပ်တွေလုပ်နေအဲ့ဒါဟာအလုပ်ဤအနေထားအလုပ်ဤသဘာဝအခုဘာသဘာဝလဲအလုပ်ဤသဘာဝအဲ့တော့အခုမြင်တဲ့အလုပ်နှင်းကြားတဲ့အလုပ်နှစ်ခုလုပ်နေတာနော်အခုအလုတ်လုံးနဲ့ဘာအလုတ်နဲ့ဘာလုတ်လုံးနဲ့မြင်တဲ့အလုတ်နှင်းကြားတဲ့အလုတ်နှစ်ခုလုံးနေတာနော်အဲ့တော့အဲ့ဒီမြင်တဲ့အလုတ်နဲ့ကြားတဲ့အလုတ်လုတ်တဲ့အခါဘာတွေရလာလဲသုတပညာနဲ့သိခပညာရနော်အဲ့တော့မြင်တဲ့အလုတ်လုံးနေတယ်နော်ပြီးတော့ဘာလဲလို့ကြားတဲ့အလုတ်လုံးနေတယ်ဟုတ်ပြီအဲ့ဒီအလုတ်တွေမှာအခုမှတ်ရမယ့်အချက်လေးတွေကအလုတ်ဆိုတော့အလုတ်ကိုလှုပ်တော့အခါစိတ်ကရှေ့ဆောင်တော့အလုတ်လည်းရှိတယ်ရုပ်ကရှေ့ဆောင်တော့အလုတ်လည်းရှိတယ်
သိကနောက်လိုက်တဲ့အလုပ်လည်းရှိတယ်ရုပ်ကနောက်လိုက်တဲ့အလုပ်လည်းရှိတယ်ဟုတ်လားအဲ့တော့အဲ့ဒီအလုပ်အမျိုးမျိုးတွေကိုဘာလို့ခေါ်တာတုန်းကမ္မကမ္မညမာတို့ထပ်တလဲလဲသုံးဆွဲနေတော့ကမ္မဆိုတော့အတုံးပါတယ်နော်ကံဆိုတော့အတုံးဟုတ်ကြလားအခုကံရဲ့အဓိပ္ပာယ်ကဘာတွေတုန်းအလုပ်တွေကံရဲ့အဓိပ္ပာယ်ကဘာတွေတုန်းအလုပ်တွေအဲ့ဒီသဘောကိုနားလေသဘောပေါက်ဖို့အလွန်အရေးကြီးနေတယ်။ဘာဖြစ်လို့အစဉ်အလာကနားလေထားခဲ့တော့ကံဆိုသောစကားလုံးဤအတိတ်ပဲနှင့်အခုပြောပြတော့အကြောင်းအရာများတူလာ။အဲ့ဒီကွဲပြားတဲ့အချက်ကိုသဘောပေါက်ဖို့အလွန်အရေးကြီးတယ်။နားလေဖို့လည်းအလွန်အရေးကြီးတယ်။ဟုတ်ကဲ့လား။ဒါဖြင့်အခုဘာအကြောင်းကိုလေ့လာတော့ကံအကြောင်းဟုတ်ကဲ့လားအခုဘာအကြောင်းကိုလေ့လာတော့ကံအကြောင်းကိုလေ့လာတယ်နော်ကံဆိုရပါတယ်လို့အလုတ်အဲ့ဒီအလုတ်ကိုဘယ်လိုနဲ့ဘယ်လိုနဲ့တွဲလုတ်တော့စိတ်နဲ့ကိုယ်နဲ့တွဲလုတ်တယ်စိတ်နဲ့ကိုယ်နဲ့တွဲလုတ်တော့ခါစိတ်ကရှေ့ဆောင်၍စိတ်ကနောက်ကလိုက်ရတာလေရှိတယ်အဲ့ဒါကြီးဟာပါလေနော်သဘာဝတရားလေသဘာဝဓမ္မလေဟုတ်လားအဲ့တော့အခုလေ့လာနေရောဘာအကြောင်းရောက်လာလဲတောင်းကြောင်းရောတာနုဣအလုတ်ဣသဘာဝဟုတ်လားဘာရဲ့သဘာဝလဲအလုတ်ဣသဘာဝတောင်းဣသဘာဝအဲ့တော့တောင်းတောင်းဒီရောညမာညာဒီနော်ဟုတ်ကျင်းလာရရကြားလာပြီလာရကိုဒီအတန်တွေဒီစလုံးပုံအဒိဗေအခုသူပြီးခြားကြသဘောပေါက်နာရလောကူမိမိအစင်လောရမှတ်ယူကြရသောအဒိဗေနှင့်ယခုသိရသောအဒိဗေနှစ်ခုကွဲပြားတော်မူဒီပြီးခြားကြသဘောပေါက်ဟုအယူပြီးလာတယ်လေအဟုတ်လားဒါကကံဤအကြောင်းကိုပထမအစဉ်နားလည်ဖို့ဟုတ်ကဲ့အဲ့တော့ကံဆိုလို့အလုပ်ကိုဖြစ်ဖို့အတွက်စိတ်လေပါရလေပြီးရပါတယ်ရုပ်လေပါရတယ်အဲ့ဒီနှစ်ခုဒီတွဲပြီးတော့အလုပ်လုံးမှပါဖြစ်ရမ်းကံဖြစ်တယ်နော်အဲ့ဒီသဘာဝလေးဒီဒီဖြတ်ရတာသိဖို့အဲ့တော့ကျွန်တော်တို့ဒီအကြောင်းအရာလေးလေးဟာဒီလိုအခုကြားတာမြင်လာနှင့်ဤတော်လို့မြင်ရဘူးဘာလို့ရမှာလဲဒီသဘာဝတရားတွေဒီလေဟုတ်တယ်လားဒီလေလုံလုံနေတာလားဆိုရဘူးဤအောင်ဒီဒီဤမြတ်နေဖတ်ခါဖတ်ခေါ်ရှင်းရရမင်းရှင်းရင်ရမင်းဘာလို့ရမှာလဲရှင်းရရမင်းရှင်းရင်ရမင်းအဲဒီရှင်းရရှင်းရင်ဒီဆိုတော့တဘောအလုတ်ရှင်းရရှင်းရင်လည်းဘာလို့တော့အလုတ်ရှင်းရရှင်းရင်တော့ဘာအလုတ်တော့စိတ်အလုတ်ဟုတ်ကဲ့လားစေသာရှင်ရင်ရင်ဆိုတော့စိတ်အလုံးဒီအလောအကြီးပါအရာရောက်ကြည်လင်နော်စေသာရှင်ရင်ရင်ဒီအလောအကြီးပါအရာရောက်ကြည်လင်အဲ့ဒီစေသာရှင်ရင်မှုဒီနော်သူကျော်တဲ့အချက်နော်စေသာရှင်ရင်မှုလို့ပဲအခုရှိနေရတဲ့ကျွန်တော်တို့ပဝန်ပြန်မှာဒီတဲ့လုံးလည်းနေတယ်အတုံးဆောင်ပြီးကြီးတယ်ပညာရက်တယ်ဘယ်တော့မှဖြည့်တည်ကြရအောင်သူကသင်မြင်မှုဘဝဖြည့်တည်ကြတယ်အခုတိတ်နေတဲ့စိတ်ရပစ္စည်းတွေအားလုံးပါတယ်ဗျတိတ်ပန်းပညာနဲ့တိတ်ပန်းဆရာကြီးဒီထွင်းလာတာသူတို့ဘာလို့အဖြေပြုပြီးဒီထွင်းလာတာလဲသင်ကသင်မြင်မှုပညာကိုအဖြေပြုပြီးဒီထွန်းလာတာအဲ့တော့စဉ်းစားမှုရပါတယ်အကြောင်းတရားအခုတုံးနေတဲ့ကရိယာပစ္စည်းတွေကအကျိုးတရားဟုတ်ကဲ့အဲ့တော့အဲ့လိုအကျိုးတရားအထူးလေးကိုကြားရတာဟောပါလိုက်သူစနစ်တရား
ရှင်သာရှင်ရင်တပြည့်ညညာရလို့နော်အဲ့တော့တနည်းတူကြည့်ရရှင်သာရှင်ရင်လို့ဆိုတဲ့ညညာဟောအလုံးအဖို့ထိုက်တန်တယ်အတုံးလဲဝင်တယ်နော်တနည်းတူကြည့်ရရှင်သာရှင်ရင်ပြုပြီးပါတယ်အဖို့လဲထိုက်တန်လဲအတုံးလဲဝင်နေတယ်နော်တော်ဘူးဒီဖရာတိအောင်အဲ့ဒီရောအဲ့ဒီမှောင်သူရတဲ့အချက်ဒီလေးစနစ်တရားသင်္ကောသင်္ကေမင်းအောင်ဒီဒီတဏှာတော်ကပြင်ပြရဘာပြင်ပြရလဲဒီတဏှာတော်ကပြင်ပြရဘာလို့နိုင်အောင်နော်စနစ်တရားသင်္ကောသင်္ကေနိုင်အောင်နော်အဲ့တော့ဒီလိုစိရာစင်ရင်လည်းဘောအောအလုံးကြီးမားရဲ့ဆိုတဲ့အကြောင်းကိုလွန်ခဲ့သောမြေပေါင်း2500ကျော်တည်းကသမ္မာသမ္ဗုဒ္ဓရကပြီးခဲ့တာအဓိကပြောရရယ်သမ္မာသမ္ဗုဒ္ဓကပြီးခဲ့တာဘာဥပဒေဉာဏ်ပညာဘာဉာဏ်ပညာလဲဉာဏ်လားစင်ရင်ဘုဉာဏ်ပညာလားပြီးခဲ့တာနော်အမတန်ဗုဒ္ဓကလွန်ခဲ့သောနှစ်ပေါင်း2500ကျော်လေကသင်္ကာသင်္ကေဘုမိပညာကိုပြည့်ခဲ့တာပါဟုတ်ပြီနော်အဲ့တော့ဒီတမတော်ဗုဒ္ဓဟောကြားတဲ့ယေတနာတော်များကိုဘာဝဖြစ်နေလက်ခံရေတုံးသူလို့ရှိရင်ဘာဖြစ်နေလက်ခံရေဘာကတရားအဖြစ်နေလက်ခံရဲ့ဘာဖြစ်နဲ့လက်ခံရလို့ဘာသာတရားအဖြစ်နဲ့လက်ခံရဲ့လေနော်အဲ့ဒီလိုဘာသာတရားလို့ခေါ်ရတဲ့အထက်မှာဘုဒ္ဓရဲ့ဘာသာတရားလို့ဘုရားဤဘာသာတရားနော်ဘုရားဤဘာသာတရားအဲ့တော့ဘာသာတရားလို့ပြောလို့ရှိရင်ဘုရားဤဘာသာတရားမှအပအချာအချာတော့ဘာသာပြားများလေရှိပါတယ်နော်အဲ့တော့အဲ့ဒီလိုအချာအချာသောဘာသာပြားများဤအခြေခံနှင့်ဘုရားရှင်တော်ပြားဤဘာသာပြားအခြေခံတစ်ခုအလုံးကွာခြားတော့အခုကျွန်တော်တို့ရှင်းလင်းပြရတာကဘုရားပြောတော်ကဘာလို့အခြေခံတာလဲလူများရှင်းရှင်းမှုကိုအခြေခံရတယ်နော်ဒီဘာသာတရားကဘာလို့အခြေခံရလဲစင်သာစင်ရင်မှုကိုအခြေခံနေနော်အကျော်အခြားဘာသာတရားများကတော့အများအားဖြင့်ယုံကြည်မှုကိုအခြေခံရရဟုတ်ကဲ့လားအဲ့ဒါဟာဘုရားရှင်တို့ပြောဤဘုရားဘာသာနှင့်အခြားဘာသာတို့မတူကြွေးရတဲ့အချက်ကဘာနဲ့ဘာနဲ့လဲအခြားဘာသာများဒီအများအားဖြင့်ယုံကြည်မှုကိုအခြေခံရတယ်လေဟုတ်ကြလားဘာလို့အခြေခံရလဲယုံကြည်မှုကိုအခြေခံရတယ်ဘုရားဤဘာသာတရားကဘာလို့ရှိတော်နော်ရှင်သာသင်ရင်မှုကိုအခြေခံနေအဲ့တော့ဘာလို့သုံးရလဲဉာဏ်ပညာကိုသုံးရရဲ့ဟုတ်ကဲ့ဘုရားရှင်တို့ပြာဥပြာများကဘာကိုသုံးရတာလဲဉာဏ်ပညာကိုသုံးရလေနော်အဲ့တော့အဲ့ဒီဉာဏ်ပညာကဘာဉာဏ်ပညာလို့ကိုယ်ရောက်ဉာဏ်ပညာဘာဉာဏ်ပညာလဲကိုယ်ရောက်ဉာဏ်ပညာကိုသုံးရလေသုံးရအဲ့တော့ဘုရားရှင်တို့ပြာဥဘာသာပြာခါဘာကိုသုံးမှဖြစ်တာလို့ကိုယ်ရောက်ဉာဏ်ပညာကိုသုံးမှနော်ဒါအလုံးအဓိကပြလို့အဖြစ်အဲ့ဒါကိုသိရမယ်အဲ့တော့အဲ့ဒီကိုယ်ဝိညာဉ်ပညာကိုသုံးတဲ့အခါအခုနိုင်ခြင်းပြီးတော့နှစ်ပေါင်း2500ကျော်ကသမ္မာသမ္ဗုဒ္ဓကကိုယ်ဝိညာဉ်ပညာကိုသုံး၍အကျိုးရှိအောင်လုပ်ပါလို့ပြောတယ်။ဘာလို့လဲ။အကျိုးရှိအောင်လုပ်ပါလို့ပြောတယ်။ဟုတ်လား။အခုနှစ်ပေါင်း2300ကျော်အတွင်းမှာသိပ္ပံပညာတွေပါဖြစ်လို့တိုးတက်လာတယ်
သိပ္ပံပညာလို့ပြောတယ်ဘာတွေကိုသုံးနော်ကိုယ်ပိုင်ဉာဏ်ပညာတွေကိုသုံးသုံးပြီးတော့အဲ့ဒီသိပ္ပံပညာတွေနဲ့ပြီးထွန်းလာတဲ့အခါယနေ့ဒုံထွန်းနေသမျှပစ္စည်းအများစုတော့ဒါကြောင့်ပေါ်လာတာနော်သိပ္ပံပညာသွားနေအဲ့ဒီသိပ္ပံပညာဤအစွမ်းဟာဘာကိုအခြေခံနော်ကိုယ်ပိုင်ဉာဏ်ပညာကိုအခြေခံနေဟုတ်ကဲ့လားအဲ့တော့ကိုယ်ပိုင်ဉာဏ်ပညာကိုအခြေခံရင်ပါတယ်အခြေတရားကိုရတယ်ဆိုတာဘယ်လိုပြရမလဲသိပ္ပံပညာများကပြရပါတယ်အဲ့ဒီသဘောတိုင်းနဲ့လွန်ခဲ့သောနှစ်ပေါင်း2500ကျော်ကသမ္မာသမ္ဗုဒ္ဓကကိုယ်ပိုင်ဉာဏ်ပညာကိုသုံးရင်အခြေတရားကိုရမယ်เนาะအဲ့ဒီကဗုဒ္ဓဘာသာတရားကိုဘာနဲ့ပြထောက်တာလဲကိုယ်ပိုင်ဉာဏ်ပညာကိုသုံးရမယ်ဆိုပြီးအခြေခံပေါ်မှာပြီးပြီးတော့ကျွန်တော်တို့ဘုရားဘာသာကိုပြီးဆောက်တယ်နော်အဲ့ဒီတော့အဲ့ဒီတော့အခုလေးလာမယ့်အကြောင်းအရာတွေအခြေခံအားဖြင့်သတိပြီးသတိပြောသွားတဲ့အခါအကြောင်းအရာတွေအလွန်များတယ်ဟုတ်ကဲ့လားအခုနိုင်ရဲကြောကြောတွင်မှာပြောသွားတဲ့အကြောင်းအရာတွေမှာမှတ်သားထားရမယ်အချက်တွေစဉ်းစားရမယ်အချက်တွေအလွန်များတယ်အဲ့တော့ဒီတဏှာကြီးအတွင်းမှာပြောတဲ့အကြောင်းအရာတွေကအလွန်များတော့မိမိတို့မှတ်စုရမှာလေဒီချာမှတ်ပြီးတော့တတ်နိုင်ရင်လည်းပဲမိမိတို့အချိန်အားရရင်အိတ်ခွေလေးလေးထပ်ပြီးတော့နားထောင်အဲ့လိုနည်းနဲ့ဒီပညာရပ်ကိုရရမယ်ဒါပါလေပညာရရဟုတ်ကဲ့လားဘုရားဒေသနာတော်ဟောပါတယ်ပညာရဒီပညာရကပါဖြစ်သူအလွန်ပြေဝန်းနေပြောပါတယ်နဲ့နေစိတ်မွေးတယ်ဟုတ်ကဲ့လားဘုရားဒေသနာတော်ဟောပါတယ်ပညာရဒီတစ်ခုအဲ့ဒီပညာရကြည့်ရပါတယ်နဲ့နေစိတ်မွေးတယ်နော်ဆက်လက်ဖြစ်သေးတယ်အဲ့တော့ဒီလိုတူတောင်းတဲ့အချိန်တွင်မှာလူရာလေးတွေကိုရအောင်ဒီကြောင့်ဒီတော့ကျွန်တော်တို့သင်ပြရတာနော်အဲဒီတော့အဓိကမိမိတို့ရရှိထားတဲ့သုတ္တမယပညာပြရပါလေနော်ဒိဋ္ဌမယပညာအရိသုတ္တမယပညာနဲ့ဒိဋ္ဌမယပညာကိုအခြေခံပြီးတော့ဘာလို့ရမှာတော့မိမိတို့ဤဉာဏ်နဲ့ဉာဏ်ရရမယ်အခုရနေတာကအတန်နေပြတော့ဘာခေါ်လဲသုတ္တမယပညာသုတ္တပညာကိုသုတ္တဖြင့်တိဆောက်ထားသောပညာကိုဘယ်လိုခေါ်လဲသုတ္တမယပညာနော်သုတ္တမယပညာတွေအခုရပြီပြီးတော့ဘာလို့ရသေးလဲဒိဋ္ဌမယဟုတ်ကဲ့လားဒိဋ္ဌမယပညာတွေရပြီအဲ့ဒီသုတ္တမယဒိဋ္ဌမယကိုဘယ်လိုခေါ်သေးတော့ဘယ်လိုခေါ်သေးတော့ဘဟုတ္တပညာတွေဘဟုတ္တပညာဘဟုတ္တပညာဆိုတာဘာနဲ့ဘာနဲ့ကိုခေါ်နေတာတော့သုတ္တမယဒိဋ္ဌမယဟုတ်ကဲ့လားအဲတော့သုတ္တမယဆိုတာခုပြောလို့ကြားတာလေဒိဋ္ဌမယဆိုပါလို့မြင်လို့အဲတော့စာအုပ်ကိုဖတ်တဲ့အခါဘာလို့ရတော့ဒိဋ္ဌမယပညာတွေနားထောင်တဲ့အခါသုတ္တမယပညာတွေအဲဒီသုတ္တမယပညာတွေဒိဋ္ဌမယပညာတွေကိုဘယ်လိုခေါ်သေးရောဘုဒ္ဓတပညာနော်အဲ့ဒီဘုဒ္ဓတပညာတွေကိုဘုဟုတုတအဖြစ်မှရင်ထားလို့မရဘူးဘုရားဘာသာအနည်းနဲ့ဘာလို့ရမှာလဲသင်ရမယ်စဉ်းစားရမယ်ကိုယ်ပိုင်ဉာဏ်ကိုအသိဉာဏ်ရမယ်နော်သင်ရမယ်စဉ်းစားရမယ်ကိုယ်ပိုင်ဉာဏ်ကိုအသိဉာဏ်ရမယ်နော်အဲ့ဒီလိုသင်ရင်စဉ်းစားခြင်းကိုယ်ပိုင်ဉာဏ်ကိုအသုံးပြုခြင်းလုပ်တဲ့အခါကျတော့ဒီဘခုတုတ္တဖြစ်အသိဉာဏ်တော်ပညာတွေပေါ်လာမယ်အဲ့ဒါဘခုတုတ္တဖြစ်အသိဉာဏ်တော်ပညာပေါ်လာမယ်ဟုတ်ကဲ့လားဒီကြာဟာမတ္တဉာဏ်မတ္တနဲ့နေလို့မရဘူးဒီဘခုတုတ္တအသိမှရင်ခါလို့မရဘူးဘာလို့ရမှာလဲကိုယ်ပိုင်ဉာဏ်ကိုသုံးရဖတ်တလဲလဲစဉ်းစားရမယ်ဆင်ញင်ရမယ်အဲ့လိုဆင်ញင်လာတဲ့အခါကျတော့တစ်ဆင်ញင်တော့ပါတယ်နော်ပညာရတယ်အဲ့ဒီလိုစဉ်းစားမှုဆင်ញင်မှုတွေစဉ်းစားဆင်ញင်မှုတွေ
နော်သင်္ကားသင်ရင်မှုတွေရောက်ရလာတဲ့ပညာကိုပါခေါ်ရဲ့သင်္ကားမယပညာနော်အဲ့တော့ဒီဒုက္ခဒေသနာကိုလေ့လာတော့အခါတွင်သူအဆင့်နှင့်သူတစ်ဆင့်ပြီးတစ်ဆင့်မြင်လာတယ်တုတ်တက်လာတယ်တဘာဝတရားတွေကိုပို့ရွေးပို့ရွေးသိလာတယ်ဆိုတာဟာဘာရှိမှာလဲသုတ္တမယဒိဋ္ဌမယအခြေခံမအဲ့ဒီဟာကိုဘာခေါ်လို့ဘဟုတုတ္တအဲ့ဒီဘဟုတုတ္တကိုအခြေခံပြီးတော့မှသင်မြင်ရမယ်စဉ်းစားရမယ်ကိုယ်ပိုင်ဉာဏ်ကိုတုံ့ရမယ်အဲ့ဒီလိုစဉ်းစားသင်မြင်ကိုယ်ပိုင်ဉာဏ်ကိုတုံ့တဲ့အလုပ်ကိုဘာခေါ်လို့သင်္ကာမယပညာနော်အဲ့ဒီတော့ဒီဘ ഹു တုတ္တရအဲ့ဒီဘ ഹു တုတ္တရဒီဘ ഹു တုတ္တရကဘာဘ ഹു တုတ္တရလဲဘာသာရေးဘ ഹു တုတ္တရနော်ဘာသာရေးဘ ഹു တုတ္တရအဲ့ဒီဘာသာရေးဘ ഹു တုတ္တရကိုအခြေပြုပြီးတော့စဉ်းစားဆင်ခြင်လိုက်တော့ဘာတွေပေါ်လာစိတ်တမယပညာပညာတစ်ခုနဲ့တစ်ခုအချင်းချင်းတူတာမတူဘူးဘ ഹു တုတ္တဖြစ်တဲ့တုတ္တမယဒိဋ္ဌမယထက်ပါတယ်စိတ္တမယပညာကအသိဉာဏ်နဲ့เนาะအဲဒီတော့ကိုယ်ပိုင်ဉာဏ်ကိုအမြဲတမ်းသုံးထားရမယ်เนาะအဲဒီတော့ဒီဘာသာရေးဘုဒ္ဓเนาะဘာသာရေးဘုဒ္ဓအဲ့ဒီဘုဒ္ဓကိုဘယ်လိုခေါ်လို့ဆိုလို့ရှိရင်ဘာသာရေးဘုဒ္ဓဒီဘုဒ္ဓကိုဘယ်လိုခေါ်လို့ knowledge ဘုဒ္ဓကိုဘာခေါ်လို့ knowledge ဘာသာရေးဘုဒ္ဓဘာသာရေးဘုဒ္ဓတရားဘယ်လိုခေါ်လဲ religious knowledge ဘာသာရေးကိုဘယ်လိုခေါ်လဲ religion ဟုတ်ကဲ့ဘာသာရေးကိုဘယ်လိုခေါ်လဲ religion ဘာသာရေးနဲ့ပတ်သက်တဲ့ဘုဒ္ဓတရားကိုဘာခေါ်လဲ religious knowledge အဲ့တော့အခုရနေတာတွေကပါတယ် religious knowledge ဘာသာရေးဘုဒ္ဓတရားတွေเนาะအဲ့ဒီဘာသာရေးဘုဒ္ဓတရားတွေအခုရတော့ဘာနဲ့ရတာလဲသုတ္တမယပညာဒိဋ္ဌမယပညာနဲ့ရရတာတွေကိုထပ်၍ထပ်၍အဖန်တလဲလဲစဉ်းစားတာဘာခေါ်လဲစိတ္တမယပညာဟုတ်ကဲ့လားနော်အဲ့ဒီစိတ္တမယပညာဆိုတာပညာကြီးအလွန်ကြီးတယ်ဟုတ်ကဲ့ဘာပညာလဲသွေးတော်ဆင်ခြင်းတော်ပညာဘာပညာလဲသွေးတော်ဆင်ခြင်းတော်ပညာဟုတ်ပါလားအဲ့ဒီလိုတွေးတော်ဆင်ခြင်တဲ့ပညာကိုဘယ်လိုခေါ်တော့အခုဖြစ်စကားနဲ့ဘာခေါ်လဲ philosophy philosophy သင်္ကမယပညာဘာခေါ်လဲ philosophy ဟုတ်ကဲ့လားသင်္ကမယပညာဟာဘာလဲ philosophy အဲ့ဒီ philosophy ကပရိယတ် philosophy တော့ဘုရားဤ philosophy philosophy ကိုမြန်မာလိုကဘယ်လိုခေါ်တော့ရတနာဘာခေါ်လဲရတနာပညာဟုတ်ကဲ့လားဘုဒ္ဓရဲ့ရတနာပညာလို့ဘုရားရဲ့ရတနာပညာအဲ့တော့ဒီ philosophy ကဘာ philosophy ရောဘာ philosophy ရောဘုဒ္ဓ philosophy ဟုတ်ကဲ့ဘုဒ္ဓ philosophy နော်အဲ့ဒါကိုဘယ်လိုခေါ်လဲစိတ္တမယပညာဒီစိတ္တမယပညာအဆင့်ရောက်ဖို့အတွက်ဘာလို့ရမှာလဲသုတ္တမယဒိဋ္ဌမယကိုရမှာအဲ့ဒီဘာသာရေးဘဟုတုတ္တရေဘယ်မှာအခြေခံနော် religious knowledge ဟုတ်ကဲ့လားအဲ့ဒီ religious knowledge ခေါ်တဲ့ဘာသာရေးသုတ္တပညာဒိဋ္ဌပညာဘာသာရေးဘဟုတုတ္တရေရတဲ့ဘလောက်ရရမယ်ရပြီးတော့ဘဟုတုတ္တများကိုထပ်တလဲလဲဆင်ញင်စဉ်းစားရဲအဲ့ဒါကဘာခေါ်လို့စိတ္တမယပညာစိတ္တမယပညာကိုဘယ်လိုခေါ်လို့ဘုဒ္ဓဒတနာပညာအဲ့ဒါကိုဘယ်လိုခေါ်လို့ Buddhist philosophy ဟုတ်ကဲ့လားအဲ့တော့ဘယ်အစတက်လာတော့ Buddhist ဒါ Buddhist religion ဒီ religion ကဘာ religion နော်ဟုတ်ကဲ့ဘယ်အစတက်လာတာလဲ Buddhist religion ဟုတ်ကဲ့လားပရမအဆင့်ကပါလေ Buddhist religion Buddhist religion ခေါ်တဲ့ဗုဒ္ဓဘာသာနဲ့ပတ်သက်သောဘ ഹു တုတ္တတွေရှားပွေပြီးတော့ဆက်လက်ပြီးစဉ်းစားဆင်ခြင်တော့ပြေရောက်လာတယ်ဗုဒ္ဓဒတနာပညာပါခေါ်ရ Buddhist philosophy ဟုတ်ပြီနော်အဲ့တော့အခုအဆင့်နှစ်ဆင့်ပါတယ်လို့ Buddhist
religion and Buddhist philosophy. No? Eddie the body, the thing at the thing, step to water. No? The thing at the thing, step to water. And where are the kind of Buddhist religion? Buddha, Baba, the Ya. Eddie and the Rima, three doors in the net in Yaru, a stone few like door. Badinya, Buddha, Tatana, Dinya, Erabar, Buddhist philosophy, Bane Luluda, Saint Damia, Dinya, Ne, Luluda, and a simple and a sensitive, Nasin, other, but a Marabar, Buddhist religion, Nabuabar, Buddhist philosophy, how we know, and a Hido Abane Saldaran Koye, Buddha, Dinya, Ne, Salda, Hilda Baneru, Sweet Dossing Yamunet, the Salda. Tula, Matubu, no? At all, Abu Bayalu, Buddhist philosophy, no? Buddhist philosophy. At all, the Buddhist philosophy, so that sweet or singing, who? Buddha, Tatana, Dinyarale, Ye Womare, no? He, Barae, Dinyate, Wondalu, philosophy, Ale, Ye Wone, Nenere, Timuere, no? At all, at our level, Tia, no? At a time, we would be missing of me and Larry. However, be missing of me and Larry had the same thing to think. Matu, where we are, Rule, Genoru, TV, no? At a group, Buddhist religion, Buddhist philosophy, the Wapa. Everything that may have been yard in it. Singa, look. Singing, look. We got the Nari, a thank you. Every got the Nari, a thank you, be time below. ตวยนิยมเนี่ยแหละที่พุทธเดชนาก็ไม่ปี้ได้ปรมาอัศเจ้าบุพุทธตายอมลุกตาทะเพิ่นบุพุทธตาฤทัยปี้แล้วตวยนิยมเนี่ยแหละเว้ยไม่ปี้ได้ปุ๊บเข้าล่ะพระพุทธเดชนาก็ตวยปี้แล้วตะคักแทบปี้บาเลยออกมาเนาะเล็ดตวยเลลายามั้ยบาเลยออกมาเนาะเล็ดตวยเลลายามั้ยเข้าล่ะ စင်္ဃာမျိုးစင်ရင်ရင်နဲ့မတူဘူးဘာလို့ရမှာလဲလက်တွေ့ဘာလို့ရမှာလဲလေ့လာရမယ်ဟုတ်ကြလားအခုဘာသာရေးဘုဟုတ္တရရပြီရတော့အဲ့ဒါတွေဘာလို့ကြလဲစင်္ဃာရဲ့ဆင်ရင်နဲ့စင်္ဃာဆင်ရင်ပြီးတော့ထိုင်စင်္ဃာမျိုးနဲ့အလုတ်ကမတူဘူးဘုရားရဲ့ဒေသနာကဘာလို့ရမှာလဲလက်တွေ့လေ့လာရမယ်လက်တွေ့လေ့လာရမယ်ဟုတ်ကြလား အဲ့ဒီလက်တွေ့လေ့လာခြင်းမရှိဘူးလားရှိတယ်ရှိတယ်အဲ့ဒီလက်တွေ့လေ့လာခြင်းဆိုတဲ့အဆင့်ကဘာပေါ်မှာတည်ရုံစဉ်းစားဆင်ရင်ခြင်းဆိုတဲ့ဖီလိုဆော်ဖီပေါ်မှာအခြေခံပြီးတော့မှဘာလို့တည်ရုံလက်တွေ့လေ့လာတာအဲ့ဒီလိုလက်တွေ့လေ့လာတာအခုခေတ်ကဘယ်လိုခေါ်တော့ဘယ်လိုခေါ်လဲသိပန်းဟုတ်ကြလား စင်္ဃာဆင်ရင်ပြီးရင်မလို့ရမှာလို့လက်တွေ့လေ့လာရမယ်ဟုတ်ကြလားသိပ္ပံအဲ့တော့ဒီသိပ္ပံကဘာရဲ့သိပ္ပံလုံးဗုဒ္ဓရဲ့သိပ္ပံဟုတ်ကြလားအဲ့တော့အဲ့ဒီဗုဒ္ဓသိပ္ပံကိုဘယ်လိုခေါ်တော့ဘယ်လိုခေါ်လဲဘုဒ္ဓစာယံဟုတ်ကြလားရာဘယ်လိုခေါ်လဲဘုဒ္ဓစာယံနော်ဘယ်ပမာအခြေခံတာလဲဘုဒ္ဓ ဖလော့ဆော်ဖီပေါ်မှာအခြေခံပြီးတော့နောက်တစ်ဆင့်လက်တွေ့လေ့လာခြင်းကိုလုပ်တော့ဘာခေါ်တော့ဗုဒ္ဓသိပ္ပံအင်္ဂလိပ်လိုပြောပါတယ်ဗုဒ္ဓစာယံဟုတ်ကြလားအဲ့တော့တစ်ဆင့်နဲ့တစ်ဆင့်ပြီးလားမပြီးဘူးတစ်ဆင့်နဲ့တစ်ဆင့်ပိုရိပ်ပိုရိပ်ပါခဲ့တယ်အခင်းမြင်လာရဲ့တဘာဝတွေတုတ်တနာလည်လာတယ်ဟုတ်ကြလားဒါဟာဗုဒ္ဓဒေသနာသဘောဟုတ်ပြီနော်အဲ့ဒီတော့အခုသိပ္
ဟုတ်ကဲ့လားဘဒိယဆိုင်ရင်ဆိုကြရတာဘုဒ္ဓဆိုင်ရင် not other ဆိုင်ရင်ဟုတ်ကဲ့လားဒီဆိုင်ရင်ကဘာဆိုင်ရင်ဆိုဘုဒ္ဓဆိုင်ရင်ဟုတ်ကဲ့လားအဲ့တော့အခွင့်ပါတယ်လို့ Buddhist religion ပြီးရပါတယ်နော် Buddhist philosophy ပြီးရဦးပါတယ် Buddhist science ဟုတ်ကဲ့လားအဲ့ဒီအခွင့်တွေသဘောပေါက်မှနော်အဲ့ဒီအခွင့်တွေသဘောပေါက်လာတော့အခု Buddhist science ဆိုတဲ့အခါကြတော့သိပ္ပံမှာသိပ္ပံမှာပဲလို့ရှိရောသဘောတရားပါတယ်ပြရပါတယ်လက်တွေ့ပါတယ်အဲ့ဒါကို
သိရမယ်ဟုတ်ကဲ့လားဗုဒ္ဓရဲ့သိပ္ပံမှာလည်းပါရှိရောသဘောတရားပါတယ်ပြီးတော့ပါတယ်လက်တွေ့ပါတယ်နော်အဲ့ဒီအရှင်အဲ့တော့ဒီဗုဒ္ဓရဲ့သိပ္ပံကိုလည်းပဲစနစ်တကျလေ့လာရမယ်နော်အဲ့တော့ဗုဒ္ဓဤသိပ္ပံကိုနားလည်ပြီဟုတ်ကဲ့လားဘာလို့နားလည်ပြီအဲသဘောတရားကိုလည်းလှုပ်ပြီးလေးလာပြီးလက်တွေ့လည်းလှုပ်ပြီးအဲဒီလိုဗုဒ္ဓဤသိပ္ပံကိုမိမိမှာရှင်းရှင်းလင်းလင်းဉာဏ်နှင့်မြင်နေထင်နေပြီးသိနေပြီးဆိုတော့ပြီးပြီလားပြီးသေးဘူးဟုတ်ကဲ့လားအဲဒီသိထားတဲ့ပါတယ်နော်ဗုဒ္ဓသိပ္ပံကိုဗုဒ္ဓသိပ္ပံကိုပါလို့ရမှာတော့ဗုဒ္ဓသိပ္ပံဆိုတာစနစ်ကြတော့ဗာလေဉာဏ်ပညာတွေဗုဒ္ဓသိပ္ပံဆိုတာစနစ်ကြတော့ဉာဏ်ပညာတွေအဲ့ဒီစနစ်ကြတော့ဉာဏ်ပညာတွေဒီတိုင်းဉာဏ်ပညာဖြစ်နေထားလို့မရဘူးဘယ်မှာပါရမှာတော့မိမိဤနေစဉ်နေတော့ဘဝတွင်အတုံးချရမည်ပါလို့ရမှာတော့မိမိဤနေစဉ်ဘဝတွင်အတုံးချရမည်။ဘာလို့အတုံးချရမှာတော့ဗုဒ္ဓသိပ္ပံကိုဟုတ်ကြလား။ဘယ်မှာအတုံးချရမှာလဲ။နေစဉ်ဘဝမှာအဲ့တော့နေစဉ်ဘဝနေစဉ်ဘဝကိုပဲခေါ်Daily life အဲ့ဒီလိုအတုံးချတာကိုအတုံးချတာကိုပဲခေါ် application ဟုတ်ကြလား။ application of Buddhist scienceIn daily life. ဟုတ်ကဲ့လားဗုဒ္ဓသိပ္ပံနည်းများကိုနေ့စဉ်လူနေမှုဘဝတွင်ထက်သွင်း၍အသုံးချခြင်းဟုတ်ပြီလားအဲ့ဒီအဆင့်เนาะအဲ့တော့ပထမအဆင့်ကပါတယ် religious knowledge ပြီးတော့ပါတယ် philosophical knowledge and scientific knowledge and then application of Buddhist science in daily life ဒါတွေကပါတယ်နော်အဆင့်တွေအဆင့်တွေအဲ့ဒီအသင့်တွေကိုမလိုရမှာနော်ဉာဏ်နဲ့ရှင်းရှင်းလင်းလင်းမြင်အောင်ကြည့်ရမယ်အဲ့တော့ဒီကနေ့ပြောတဲ့အကြောင်းအရာတွေအလွန်များပါတယ်အဲ့ဒီတော့တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းစဉ်းစားနော်စဉ်းရင်နော်အဲ့တော့မနေ့ပြန်ဆက်မှဆက်ပြီးတော့ပြောကြအောင်လို့ဒီကနေ့ဒီလောက်ပဲတော့နော်ပါဒီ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 ပါဒ